ဒီကနေ့တော့ဟော၍မထားနိုင်သောအရာနှစ်ပါးဆိုရင်ကောင်းစဉ်နဲ့ဝင်ငှတ်သွားမှာဖြစ်ပါတယ်တတိအခန်းငါးစာပိုင်း24နဲ့25မှာအချို့သောသူတို့၏ဒုစရိုက်သည်ရှေးမစွာကထင်ရှား၍အပြစ်စီရင်ခြင်းသို့အရင်အဦးသွားတိုက်အချို့သောသူတို့၏ဒုစရိုက်သည်နောက်သို့လိုက်တိုက်ထိုနည်းတူအချို့သောသူတို့၏ဒုစရိုက်သည်ထင်ရှားနှင့်တိုက်မထင်ရှားသေးသောဒုစရိုက်သည်လည်းဟွက်၍မထားနိုင်လို့ပြောတာတွေ့ရပါတယ်။ဒါကြောင့်ဟွက်၍မထားနိုင်သောအရာနှစ်ပါးကတော့မကောင်းမှုဒုစရိုက်နဲ့ကောင်းမှုဒုစရိုက်ဖြစ်ပါတယ်။ဒါကစာပိုက်22မှာပြောတဲ့အဘယ်သူ၏အပေါ်၌လက်ကိုအလင်းတစောမတင်နှင့်သူတစ်ပါးအပြစ်၌မဆက်ဆံနှင့်ကိုစင်ကြယ်စေလို့ဆိုတဲ့အချက်ကိုပြန်ညွှန်းခြင်းဖြစ်ပါတယ်။အတိပ္ပယ်ကတော့လူတစ်ယောက်ကိုအမှုတော်အတွက်ကောင်းတယ်တင့်တော်တယ်ဆိုပြီးတော့မှအစောတလင်မဆုံးဖြတ်ဖို့တရိပ်ပေးတာဖြစ်ပါတယ်ဘလို့ဆုံးဖြတ်ရမလဲဆိုရင်တော့မကောင်းမှုကိုဟွက်ရမထားနိုင်ဘူးကောင်းမှုလည်းဟွက်ရမထားနိုင်ဘူးအချိန်တစ်ခုစောင့်ပြီးဝိညာဉ်တော်နဲ့ပြောရမယ်ဆိုရင်တော့အချိန်ယူဆုတောင်းပြီးဝိညာဉ်တော်ရဲ့ဖွင့်ပြချက်အရာဆုံးဖြတ်ဖို့ပြောချင်တာဖြစ်ပါတယ်ဒါကတိမောသေကိုအသင်းတော်တည်ဆောက်ရမှာလူမှန်နေရာမှန်ရွေးချယ်တတ်ဖို့ပြောတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်ထိုနည်းတူစွာပဲကျွန်တော်တို့ယုံကြည်သူအားလုံးလည်းလူတစ်ယောက်ယောက်ကိုရွေးချယ်ရတဲ့နေရာမှာအို့မအိမ်ထောင်ဖက်အတွက်တော်၎င်းလုပ်ငန်းအတူလက်တွဲလုပ်ဖို့တော်၎င်းရွေးချယ်ရမှာနာခံလျှောက်မဲ့နှုတ်ကပတ်တော်ဖြစ်ပါတယ်။ဒါနဲ့ပတ်သက်လို့ဖျားသခင်ကိုယ်တိုင်ကဣသရေလလူမျိုးတွေကိုသင်ခန်းစာပေးထားတာတွေ့ရပါတယ်။ဣသရေလလူမျိုးတွေကသူများနိုင်ငံတွေလိုရှင်ဘီယံနဲ့နန်းတော်နဲ့ခံခံနာနာနေချင်ကြတဲ့အခါမှာဖျားသခင်ကအပင်ပန်းတရံအမြင်မှာလူသားအားလုံးထဲမှာအခန့်အညာဆုံးဖြစ်တဲ့ရှောလူကိုဘုရင်အဖြစ်ချီးမြှောက်ပေးတယ်။ဒါကြောင့်သူတို့ဟာဂုဏ်ယူလွတ်လပ်အကြီးအကျယ်ပျော်ပျော်ကြီးအောင်ပွဲခံကြတယ်ဆိုတာတွေ့ရပါတယ်။တိရခန်းကိုနဲ့အခန်း30ကိုကြည့်ပါ။ဒါပေမဲ့ရှောလူဟာဘုရင်ဖြစ်ပြီးတဲ့နောက်မှာသူ့ရဲ့စိတ်ထဲမှာအမြင့်ဆွဲနေတဲ့ဒုစရိုက်တွေထင်ရှားလာပြီးတော့မှလက်ခံနိုင်စရာမရှိတဲ့ကြီးလေးတဲ့ဒုစရိုက်တွေကိုတစ်ခုပြီးတစ်ခုကျွလွန်နေဆိုတာတွေ့ရပါတယ်။အစင်းရံကိုသာကြည်တက်တဲ့ဧဒရလူမျိုးတွေရဲ့စိတ်အလိုကိုလိုက်ရောပြီးတော့မှသူတို့အကြိုက်ရှောလူကိုဘယင်ခန့်ပေးခဲ့တဲ့အတွက်ဖယားခင်တောင်မှနောင်တရတယ်ဆိုတာတွေ့ရပါတယ်တရခန်း15စာပေ17ကိုကြည်ပါလူဆိုတာဖယားခင်ကိုတောင်မှနောင်တရစေနိုင်တဲ့ဖယားခင်ရဲ့စိတ်နှလုံးကိုထိခိုက်စေနိုင်တဲ့အစွမ်းရှိပါတယ်ဒါကြောင့်လူရွေးမှားရင်တင့်ကိုနောင်တရစေမှာဖြစ်တဲ့အပြင်တင့်ရဲ့အတ္တကိုပါထိခိုက်စေမှာတေချာပါတယ်ဆိုရကတော့တင်တဲ့လက်တွဲလုပ်မဲ့အိမ်ထောင်ဖက်တော်၎င်းလုပ်ငန်းအတူလက်တွဲလုပ်မဲ့သူကိုတော်၎င်းအမှုတော်အတူဆောင်မဲ့သူကိုတော်၎င်းလူကိုရွေးရင်မိမိရဲ့စိတ်ဆန္ဒအရအပြင်ပန်းတရံကိုကြည့်ပြီးတော့မှအစောတလင်ရွေးချက်ချင်းမပြုတ်မစေနဲ့မှားတော့လိမ့်မယ်လို့သတိပေးနေခြင်းဖြစ်ပါတယ်ဆက်လက်ပြီးဖယားသခင်ကိုယ်တိုင်ကသူ့ရဲ့စိတ်ကြိုက်လူကိုရွေးချယ်ရင်ဘလို့ရွေးချယ်လက်ရှိတယ်ဆိုတာကိုဒါဝိရဲ့အသက်တာကိုဥမာနဲ့ရှင်းပြသွားမှာဖြစ်ပါတယ်။တရားခန်း16စာပိုက်ခေါ်မှာထာဝရဘုရားကသူ၏မျက်နှာသူ၏အရက်ကိုမကြည့်မရှုနဲ့သူ့ကိုငါပယ်ပြီးထာဝရဘုရားသည်လူမြင်တကဲ့သို့မြင်တော်မူသည်မဟုတ်လူသည်အစင်းတရံကိုကြည့်ရှုတိုက်ထာဝရဘုရားမူကနှလုံးကိုကြည့်ရှုတတ်သည်ဟုရှာမူလက်အာမိန့်တော်မူ၏လို့ပြောတာတွေ့ရတယ်။တင်နဲ့လက်တွဲမဲ့သူကိုဘုရားသခင်ကရွေးချယ်ပေးရင်စိတ်ကောင်းနှလုံးလှချင်းအတိပ္ပယ်ကတော့ဝိညာဉ်သဘောရှိခြင်းကနံပါတ်1တင့်တယ်လှပတဲ့ချစ်စရာကောင်းတဲ့ရုပ်ရည်ရှိခြင်းကနံပါတ်2ဆိုပြီးတော့မှစိတ်ကောင်းနှလုံးလှပြီးတင့်တယ်လှပတဲ့ချစ်စရာရုပ်ရည်ရှိတဲ့သူကိုရွေးချယ်ပေးလိုက်မယ်လို့ပြောချင်တာဖြစ်ပါတယ်ဟာလေလုယာဒါကြောင့်ဓမ္မမေဆွေဒီနေ့ဒီနှုတ်ကပတ်တရားတော်ကြားတဲ့အချိန်ကစပြီးတင်တဲ့အမှုတော်ကိုအတူဆောင်မဲ့သူကိုတော်၎င်းတဲ့အိမ်ထောင်ဖက်ကိုတော်၎င်းစီးပွားလက်တွဲလုပ်မဲ့သူကိုတော်၎င်းရွေးချယ်ရင်အပြင်ပန်းတရံကိုကြည့်ပြီးတော့မှမိမိစိတ်ကြိုက်မိမိအလိုချာအစောတလင်ရွေးချယ်ခြင်းမပြုဘဲနဲ့ဟုတ်ရဲ့မထားနိုင်တဲ့အရာနှစ်ပါးဖြစ်တဲ့ဒုစရိုက်နဲ့သူစရိုက်ကိုမထင်ရှားမိကြတဲ့ကကြိုတိတဲ့ဘုရားသခင်ကိုဆုတောင်းပြီးတော့မှဝိညာဉ်တော်ရဲ့ဖွင့်ပြမှုအရာရွေးချယ်ဖို့အတွက်ဆုံးဖြတ်ချက်ချပါလက်တွေ့လှုပ်ဆောင်ပါဒါဆိုရင်တင်ဟာစိတ်ကောင်းနှလုံးလှပြီးတင့်တယ်လှပါတဲ့ချစ်စရာရုပ်ရည်ရှိတဲ့သူကိုရွေးချယ်ရရှိတော်သူဖြစ်လာလိမ့်မယ်ထူးထူးပြုတ်တတ်ကြပါစေလို့ဆုတောင်းကောင်းချီးပေးနေနေကုန်ချော့ပါရဲဘုရားသခင်နဲ့တင်တို့ကောင်းချီးပေးပါစေတော့အာမင်